ငိုးနေပြန်ပြီကွကိုသွားလေရတော့ခေါ်သွားတင်တာပေါ့ကိုပြောဦးတယ်မို့လားဒီနေရာကတော့လည်းမသိတော့လုံးလုံးကိုပြောတာနားလည်တယ်မဟုတ်ကိုအစကအရာရာတတိချသွားဟော
我。一個，阿哥，表什麼鬼？阿哥被罵你開嘞？我表什麼？我以那個鋪路表什麼鬼？阿哥，叫啥子嘞？叫啥？跟那麼你開嘞？我表吧，你娘表什麼？表吧。大大鬼嘛？把片都把片嘞，表吧鬼。呀路。呀路。ဟုတ်တယ်။ညာရဆိုရချက်တော့ပဲတောင်းကိုဆေးကူသွားရတယ်။မမလူနေအောင်လေဝါမမလူကတိဟာကေမမလူ喂，我们穿了没？ဘယ်သွားမလို့လဲ 阿哥是在装的。တိုင်းလိုပဲဖြစ်ပါမယ်။နောက်မှရန်သူတွေကအင်မတန်များတာ။ဘယ်လိုလဲလို့မဖြစ်ဘူးဝေ။ရန်သူဂျပန်တွေကသိညာတယ်ဝေ။နောက်မှတော့နေပြပြသွားကြတော့ပေါ့ဝေ။ရောက်ကဘုံသားများဖြင့်ကဘာမြေတုံဟိခဲ့ရသောဒုတိယကဘာစစ်ကလူသားတို့၏ငြိမ်းချမ်းရေးကိုကြောက်မဲ့ပွဲလက်နက်များဖြင့်ဖျက်ဆီးခဲ့ကြပြီ။ဗမာတော်လှန်ရေးတပ်မတော်သားများ၏အကူအညီဖြင့်မဟာမိတ်တပ်များသည်ခံစစ်မှထိုးစစ်သို့ကူးပြောင်းတက်လှမ်းလာကြ၏စစ်မျက်နှာတိုင်းတွင်ရန်သူကိုဖိ၍တိုက်လာကြ၏ကြီးချောင်းရေချောင်း၌သာမကဗမာတော်လှန်ရေးတပ်မတော်သားများ၏ကူညီမှုဖြင့်မဟာမိတ်တပ်တို့သည်လေချောင်း၌လီရန်သူကောင်းမပေါ်နိုင်လောက်အောင်ထိုးစစ်ဆင်နေကြ၏အချိန်က1945ခုနှစ်မှလာ၏ဖက်စစ်ရန်သူသည်ဗမာမြေပြင်နှင့်အတုံးယုံကြဆုံးနေ၏ကြည်လျာတိုင်းသည်စစ်၏ဘေးဒဏ်ကြောင့်ကြောင်သလင်းခတ်နေသည်ဝီဟုံတောက်နေသည်ပြာကျနေသည်မရှုမလဖြစ်နေသည်မန္တလေးတိုက်ပွဲကြမ်းကြမ်းခန်းနေသောရန်သူကိုမဟာမိတ်တပ်များကဤသို့အပြင်းထန်တိုက်ခိုက်ကြသည်မန္တလေးတောင်ကြီးသည်စစ်တလင်းဖြစ်ခဲ့ရလေသည်မဟာမိတ်လေတပ်၏ဘုံတံအောက်ဝဲကျွန်တော်တို့၏ရွှေနန်းတော်သည်ရွှေမှန်ခင်းအစ်စ်မှချင်းအဖြစ်သို့ရင်နှင့်စပွဲရောက်ခဲ့ရသည်မြို့ရိုးပြဥစ္စာသောရှေးမြန်မာတို့၏လက်ရမွန်တို့သည်ကဘာစစ်၏ဘုံမီကိုလုံးများအောက်ဝဲနှမျောစပွဲကြည်ပြောက်ဆုံးရှုံးခဲ့ရလေသည်အရှိအာရှတောင်ပိုင်းဂျပန်စစ်တပ်များ၏စစ်ဦးစီးချုပ်တဦးဖြစ်သူ Lieutenant General Tazako Numata သည်1945ခုဩဂုတ်လ26ရက်နေ့တွင်လက်နက်ချအပ်သည်ဂျပန်လေတပ်သည်အရှုံးဖြင့်အဆုတ်၍လက်နက်ချအပ်ခဲ့သည်လူသားများတိတ်တန့်ချီ၍ပျက်စီးခဲ့ရသောဤဒုတိယကမ္ဘာစစ်ကြီးကပြီးဆုံးခဲ့လေသည်ကမ္ဘာစစ်ပြီးဆုံးပြီးဗမာတပ်မတော်သားဟောင်းဗိုလ်ကျော်စွာ၏ဘဝတိုက်ပွဲကပြီးဆုံးခြင်းသို့မရောက်သေးပေBIA BDA ဗမာတော်လှန်ရေးဗမာလွတ်မြောက်ရေးတိုက်ပွဲမျိုးမျိုးတွင်တပ်မတော်ရဲဘော်များနှင့်တပ်စွန့်ကြိုးပမ်းအမှုထမ်းခဲ့ရသောသူ၏ဘဝသည်ဤနေရာဤဒေသတွင်တန်တရားလဲခဲ့ရ၏သူကပျောက်ကွယ်နေပြီဖြစ်သောနော်ဖော့လူကိုရှားနေပါသည်ရှားဖွေးနေရပြီဖြစ်သောဘိုးကျော်စွာ၏နှလုံးခုန်တာများကိုနော်ဖော့လူတစ်ယောက်ကြားမှကြားပါလိမ့်စားနော်ဖော့လူကပျောက်ကွယ်သွားလိမ့်ပြီတော့တမင်ရှောင်ဖဲသွားလိမ့်ပြီတော့အခုလိုချစ်ခဲ့ကြတဲ့နေရာလေးမှာအကိုပြောခြင်းနဲ့အကိုဟာစစ်သားသေမလားရှင်မလားဆိုတာမပြောနိုင်ဘူးနော်ဖော်လူရှင်းနေသေးရင်တော့အကိုပြန်လာမယ်ဟုသူပြောမိခဲ့သည်ပြောခဲ့သည်တနေ့ဝင်တနေ့တွေ့တောင်ထထတက်ကတောအတန်နာနင်း၍ရှာဖွေခဲ့တော်လေနော်ဖော်လူဤတဲ့င်းကိုအစအနမျှပြန်မရခဲ့ပါသူတစ်ချိန်ကပေါင်းသိခဲ့ရသောလူဟောင်းများပျောက်ကွယ်နေ၍လူစိမ်းများမျက်နှာကိုသာမြင်တွေ့နေရပါတော့သည်မူပင်ဇာတိဖြစ်သည့်မြစ်ဝကျွန်းပေါ်သားဘူကျော်စွာသည်ဤမော်ချီဒေတာသို့ဘယ်သောအခါကမျှရောက်လာခဲ့လိမ့်မည်ဟုမမျှော်မှန်းခဲ့သူ့ရဲဘော်တစုနှင့်လေဒီစစ်သည်ဘဝဖြင့်နော်ဖော့လူတို့၏ပြောစရာဤဒေတာသို့ဆင်းလာရလိမ့်မည်ဟု၍လီမမျှော်မှန်းခဲ့ပါဗမာတပ်မတော်တာဝန်ဖြင့်ဝေဟင်မှမြေပြင်သို့လေဒီဆင်းခဲ့သောအခါ၌မူနော်ဖော့လူမှအစချစ်စပွဲကောင်းလာသောကရင်အမျိုးသားများကိုဘူကျော်စွာတွေ့ခဲ့ရသည်သူတို့နှင့်လက်ရည်တပြင်စည်းနေထိုင်စားတော့ခဲ့ရသည်သူတို့နှင့်လဲဖက်၍တော်လှန်ရေးတိုက်ပွဲများဝင်ခဲ့ရသည်အပျော်ကြီးပျော်ခဲ့ရသည်ယခုမှသူတို့ဘယ်သို့ရောက်ကုန်ကြပြီသနည်းသူတို့ပုံရှိုးပျောက်ကွယ်၍နေကြပြီလောချစ်သောနော်ဖော့လူတစ်ယောက်ရှိမှရှိပါသေးလော
တို့ဖြစ်မင်းသူတစ်ချင်းကစတဲ့ချခဲ့ဘူးတော့စွာလူရွာတို့ရောက်လာခဲ့သည်မိတ်ဆွေဟောင်းများကိုမေးမြန်းရှာဖွေသည်ရဲဘော်ဟောင်းတွေအကြောင်းသတင်းစုံစမ်းမေးမြန်းသည်ရခင်ကအတိတ်ဒီဘိုးကျော်စွာဤစိတ်ဝဲအရေးပမာပေါ်ထွက်လာသည်မမေ့နိုင်သောနေရာဟောင်းကလေးကြောင့်သူ၏နှလုံးသွေးများလန်းဆန်းတက်ကြွလာပါသည်နောက်ဆုံးတွင်သူ့ရဲဘော်ကြီးစောပေါ်လာကိုသူပြန်တွေ့ရလေပြီအေးသွားကလားဟောဟေးရေလာမယ်လာမယ်ဟောဟေးဘယ်မသိဘူးနော်မသေးပါဘူးဗျာမသေးလို့ပဲခင်ဗျားနဲ့ကိုတွေ့နေပြီမို့လား ကျွန်တော်တို့ကဘုန်းကြီးတောင်းဆက်ရုံနဲ့သိသွားတယ်လို့ကြားတာဘုန်းကြီး ဩဟုတ်လားဒီပါစောကလားအရင်ကလိုပဲကျန်းကျန်းမာမာပဲ ချမ်းသာပါတယ်ဘုန်းကြီး အေးခုလိုကျန်းကျန်းမာမာတွေ့ရတာဝင်းပါတယ် ဘုန်းကြီးထားတဲ့ဒီရောကိုလက်သက်သက်ပဲနော် ဆိုတော့အဓိကကတော့ကျွန်တော်မရနောက်ကိုကြားအောင်လား ဆက်လို့ ဟုတ်တယ် ဟောလို့ဒီရောဘုန်းကြီးဘုံလေးပဲတွေ့ရစီတောင်းဆက်ရုံကိုလိုက်သွားတယ်ဒီနေ့ဒီပြန်မလာဘူးဘုန်းကြီးကို ကျွန်တော်ကရွာထဲကိုရောက်ခဲ့တယ်ဒါတွေကျွန်တော်ကြားခဲ့ပြီးပါပြီ ဒီကိစ္စနဲ့ပတ်သက်ပြီးစိတ်မကောင်းပါဘူးဘုန်းကြီး ဟုတ်တယ် ဘုန်းကြီးကတော်တော်သစ္စာရှိရင်ဟုတ်တယ်ဘုန်းကြီးကျွန်တော်တို့ရောအေးဆေးစကားပြောလိုက်လို့ နေပါစေတော့စောကလားအချိန်သိမ့်မရဘူးခွင့်ရစီတော့မယ် ဟောဘုန်းကြီးကကုတ္တိတက်ထဲမှာမူထမ်းတော့ ဟုတ်တယ် ကောင်းပါလေဘုန်းကြီးကောင်းဒါနဲ့ရဲကောင်ကြီးတယောက်ကောဘုန်းကြီး ရဲကောင်ကြီးတယောက်ကသူကမြို့ပိုင်တို့နယ်ပိုင်တို့ဖြစ်အောင်လို့တက်တုံမှာပြန်ပြီးကြောင်းတက်နေ ရစ်ချက်ကော ဒီချက်ကတော့ကရင်လက်နဲ့ကင်တိုင်းမှာပြန်ပြီးအမှုထမ်းနေ ဒါဆိုဒီရောကိုပြန်မလာဘူးဘုန်းကြီး ဟုတ်မှာပါကဲကျွန်တော်ပြန်မယ်စောကလား ဘုန်းကြီးကျွန်တော်လိုက်ပို့ရ ဟုတ်ကဲ့ ဗမာနိုင်ငံလွတ်လာပြီဗမာလွတ်လာရေးရခဲ့ပြီဗမာလွတ်လာရေးရခဲ့ပြီဗိုလ်ချုပ်အောင်ဆန်းကြိုးပမ်းခဲ့သည်ဗမာလွတ်လာရေးကရခဲ့ပြီဗမာလွတ်လာရေးကရခဲ့ပြီဗမာနိုင်ငံလွတ်လာပြီဘယ်နဲ့ဒီရောက်နေတာ တက်ကိစ္စနဲ့လား တက်ကိစ္စဒီပါလာလို့ ဟောတက်ကစောင့်နေတာကွာ ဟလားမျော်လင့်မဲ့တွေ့ရဝင်းတာလိုက်တာဘယ်ချင်းရတယ်မို့လားလာတနေရာတော့ဒီခဏလောက်စကားပြောရခဏလေးပါ အချင်းသိနေရ အချိန်မရလဲခဏလေးကဲဒါဒီကျင်းတဲ့ကိစ္စတစ်ခုနဲ့မေးရအောင်ပဲပါလေချာဘယ်တော့မှမတွေ့ဘူးလားခေကော你到哪里？你那我们给你了。 ငေါ်ပြီးပြီကွာ 嗯？ ဟုတ်တယ်ဖက်စစ်ရန်သူတွေတက်လို့ 这板凳了。你前面这个时候被路比地大嘞，那我标啥嘛？ သူနဲ့အတူတူမိသွားတဲ့ကရင်ရဲဘော်လေးပြန်လွတ်လာတယ်သူကငါ့ကိုပြန်ပြောလို့ငါသိရတာဒါရီပြုံးနေပါနဲ့တော့ကွာအကြောင်းထုံးမယ်လည်းမဟုတ်ပါဘူး ဘယ်နဲ့ပြောလိုက်တာလဲလူချင်ငါအသက်လောက်ချစ်တယ်မရသေး